Australian International BR Awards Aiba Gamwechi Go Australia Nanga Melbourne Yuma University of Ballaradne Royal Agricultural Society of Victoria Ruye Pubang Season Ji Jamu Ne 1993 Khu Ne Ka Sa Tin Jin Ba Pi Lu Khe Ya Phit Par De Di Pyai Mwechi Go Australian BR Industry Advisory Group Ne Federation University Australia Ru Ga Ni Gongtaikha Myanmar Re Apwe Si Tak Tu Ri A Phit Pan Bo Ku Ni Ba Win Tha Ja Ra Phit Par De Kaba Akang Song Mu Yo Saba Malted Barley Thwet Shi Ya De Ta Ma Mu Yo Saba A Chi Kan Thok Go BR Ri Go A Yi Twei Bai Si Sit A Kae Phyat Pi De Kaba A Chi Ma So BR Ti Tan Pyai Mwechi Phit Pi Do A Kae Phyat Thai Ni A Phit Australia Asia America U Yo Pa Nai Ngan Ni Ga A Twei Chong Yin BR Chat Long Ngan Shin Ni Taipan Pinya Yat San Ya Tak Tu Ri Ga Pa Mauk Kha Ri Ne Pinya Shin Ni BR Chat Long Ngan U Saung Du Ri Ga Pa Win Saung Yat Pi Ja Re A Twei ဒီ ပြိုင်ပွဲကြီးကပေးအပ်လိုက်တဲ့စုတွေကိုနိုင်ငံတကာမှာတံပိုးထားဦးစားပေးအသိမှတ်ပြုကြပါတယ်2018ခုနှစ်မှာဒီပြိုင်ပွဲကြီးဟာ25နှစ်မြောက်ဝင်ရတုပြည့်မြောက်ခဲ့ပြီး2018ခုနှစ်အတွက်ပြိုင်ပွဲဝင်လာတဲ့ကမ္ဘာတိုက်ကြီး6တိုက်နိုင်ငံပေါင်း36နိုင်ငံဘီယာစက်ရုံပေါင်း358ခုကဘီယာအမှတ်တံဆိပ်ပေါင်း2042ခုကိုနိုင်ငံကြီး88ဦးကအသေးစိတ်စီစစ်အကဲဖြတ်ပြီးတော့သက်ဆိုင်ရာဘီယာမျိုးစားတွေလိုက်ရွှေစိတ်စု131စုငွေစိတ်စု384စုကြီးစိတ်စု643စုကို၎င်း Major Trophy စုတစ်စိတ်23စုကို၎င်း Champion Trophy စုတစ်စိတ်10စုကို၎င်း18ရက်5လ2018ခုနှစ်မှာ Australia နိုင်ငံ Melbourne မြို့ Melbourne Showgrounds မှာစုတစ်စိတ်တွေပေးအပ်ခြင်းနေခဲ့ပါတယ်ဒီ Aiba ပြိုင်ပွဲကြီးကိုတကုံအဖျော်ရမကကုမ္ပဏီလီမိတက်အနေနဲ့လေ2008ခုနှစ်ကလေးကစတင်ကထုတ်ကုန်ဘီယာတွေပေးဖို့ရှင်းပြန်ခဲ့ပါတယ်အခု2018ခုနှစ်မှာဆိုရင်တကုံလာဂတ်ဘီယာ CBR အတွက်ရွှေစိတ်စုတစုတကုံအက်စ်ထရာစထရောင်းဘီယာ CBR အတွက်ရွှေစိတ်စုတစုတကုံလာဂတ်ဘီယာပလင်းတန်ဘူးဘီယာအတွက်ငွေစိတ်စုတစုတကုံအက်စ်ထရာစထရောင်းဘီယာပလင်းတန်ဘူးဘီယာအတွက်ငွေစိတ်စုတစုတကုံ light lager beer ပလင်းတံဘူးဘီယာအတွက်ကြေးတစိတ်စုတစုစုစုပေါင်းစုတစိတ်5စုကိုစုခုရရှိနိုင်ခဲ့ပြီးအရေးသွေးစုတစိတ်တွေတစ်နှစ်အတွင်းမှာအများဆုံးရရှိနိုင်ခဲ့တဲ့ပထမဆုံးအာရှတိုက်တွင်ဘီယာချက်စက်ရုံလုပ်ငန်းအဖြစ်အသိမှတ်ပြုခံရပါတယ်ခင်ဗျာထူးခြားတစ်ထက်ထူးခြားတာကတော့သက်ဆိုင်ရာဘီယာအမျိုးအစား category အလိုက်ရွှေတစိတ်စုရဘီယာတွေတဲ့ကနေအကောင်းတကအကောင်းဆုံးဘီယာကိုထပ်ဆင့်ရွေးချယ်ရမှာတကုံအက်စ်ထရာစထရောင်းဘီယာဆူရဩစတြေးလျအမေရိကဂျာမနီနယူးဇီလန်ဘရာဇီးဘီယာတွေကိုဖျက်ချော်ပြီးတော့ Best European Style Lager အဖြစ်အမြင့်ဆုံး Major Trophy ဆုတစိတ်ကြီးကိုပါရရှိနိုင်ခြင်းပဲဖြစ်ပါတယ်2008ခုနှစ်ကနေ2018ခုနှစ်အထိတကုံဖျော်ရဲမကကုမ္ပဏီလီမိတက်အနေနဲ့ Australian International Beer Awards Aiba ပြိုင်ပွဲကြီးကနေရယူစုခုနိုင်ခဲ့တဲ့ဆုတစိတ်တွေကတော့Best European Style Lager Major Trophy စုတစု၊ရွှေတစိတ်စု5စု၊ငွေတစိတ်စု17စု၊ကြီးတစိတ်စု16စုလို့ဖြစ်ပြီးတကုံအမှတ်တစိတ်ဘီယာတွေဟာကမ္ဘာအကောင်းဆုံးဘီယာတွေအဖြစ် Australia မြေပေါ်မှာအမှတ်တမ်းတင်ကအပြည်ပြည်ဆိုင်ရာနိုင်ငံအသီးသီးကချီးကျူးအသိအမှတ်ပြုရပြီးဖြစ်ကြောင်းဂုဏ်ယူစွာတင်ဆက်လိုက်ရပါတယ်ခင်ဗျာ။